အခုဆက်ပြီးတော့သတင်းကျဉ်းချုပ်ကိုတင်ဆက်ပေးပါမယ်ကိုရိုနာဗိုင်းရပ်စ်ကရောဂါကြောင့်၃လအတွင်းပထမဆုံးချိန်ကျင်းပတဲ့အမေရိကန်သမ္မတဒေါ်နယ်ထရမ့်ရဲ့လူလူဟောပြောပွဲကိုလူတွေမှန်းထားသလောက်မလာကြတာဟာရောဂါကူးစက်မှုအန္တရာယ်ရှိနေတယ်လို့စစ်နာပြမှုတွေရှိနိုင်တယ်ဆိုတော့လူတွေမလာအောင်သတင်းတူတွေလွှင့်တဲ့မီဒီယာတွေကြောင့်ဖြစ်တယ်လို့သမ္မတကဆွတ်ဆွဲဝေဖန်လိုက်ပြီးကိုဗစ် -19 ကြောင့်ပိတ်ထားရတဲ့ဒီလုပ်ငန်းတွေကိုလည်းပြန်စဖို့အချိန်တန်ပြီလို့ပြောဆိုလိုက်ပါတယ် We saved millions of lives and now it's time to open upget back to work လူသက်တမောင်းများစွာကိုကျွန်တော်တို့ကဲတင်ခဲ့ပြီးပါပြီအခုကတော့လုပ်ငန်းတွေပြန်ဆရမယ့်အချိန်အလုပ်ခွင်ပြန်ဝင်ဆရမယ့်အချိန်ရောက်ပါပြီလို့သမ္မတဒေါ်နယ်ထရမ့်ကအိုကလာဟိုမားပြည်နယ်ထော့ဆမ်မြို့မှာတနင်္ဂနွေနေ့တုန်းကကျင်းပတဲ့လူမှုစုဝေးပွဲအတွင်ပြောဆိုသွားခဲ့တာပါဥရောပတိုင်းမှာကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်မှုတွေကြောင့်အသွာလာကန့်သတ်ထားတာတွေကိုတဖြည်းဖြည်းပြန်လည်ဖြေလျှော့ပေးလာနေတာမှာစပိန်နိုင်ငံကလည်းဒီပိတ်ထားတဲ့သူ့ရဲ့နေဆက်ကိတ်တွေကိုတနင်္ဂနွေနေ့တုန်းကပြန်ဖွင့်ပေးလိုက်ပါတယ်အရင်တုန်းကကမ္ဘာပေါ်မှာဒီယောဂါကူးစက်မှုတတိယအဆိုးရွားဆုံးနိုင်ငံဖြစ်ခဲ့တဲ့စပိန်နိုင်ငံဟာဂျွန်ဟော့ပကင်းစ်တက္ကသိုလ်သုတေသနအစီရင်အရအခုအခါမှာတော့ကူးစက်မှုနှစ်သိန်းခွဲနီးပါးနဲ့ကူးစက်တဲ့နိုင်ငံတွေထဲမှာတတိယအများဆုံးအဆင့်ကိုရောက်သွားတာဖြစ်ပါတယ်။လက်နက်ခိုင်ပြိပက္ခတွေရှိနေတဲ့ရခိုင်ပြည်နယ်မှာအင်တာနက်တွေဖြတ်ထားတာတစ်နှစ်ပြည့်ခဲ့ပြီဖြစ်တယ်လို့ဒါကိုအမြန်ဆုံးပြန်လည်ဖယ်ရှားပေးဖို့တက်ကြွလှုပ်ရှားသူတွေနဲ့လူခွင့်ရေးအဖွဲ့တွေကထပ်မံတောင်းဆိုလိုက်ကြပါတယ်။ရခိုင်ပြည်နယ်ထဲမှာမြန်မာစစ်တပ်နဲ့ရခိုင်လက်နက်ကိုင်အဖွဲ့ AA တို့အကြား2019ခုနှစ်ဇန်နဝါရီလကတည်းကတိုက်ပွဲတွေပြင်းထန်လာနေကြတာကြောင့်အစိုးရကပြီးခဲ့တဲ့နှစ်ဇွန်လ22ရက်နေ့ကစလို့ရခိုင်ပြည်နယ်အတွင်းကမြို့နယ်9မြို့နယ်နဲ့ချင်းပြည်နယ်ပလဝမြို့နယ်တွေမှာအင်တာနက်အသုံးပြုမှုတွေကိုဖျက်ထောက်ထားခဲ့တာပါ VTV သတင်းလောကအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VTV စီစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ကြီးထပ်မံထုတ်လွှင့်ပေးပါရစေ။ VUTV သတင်းလောကအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။